ကျွန်တော်အမည်ကတော့တန်းတင်သေးပါခင်ဗျ။ဟုတ်ကိုပိုင်အမတ်ကအောင်မှု41191ဟုတ်အဆင့်ကတော့ဒုတိယချက်ပါဟုတ်ကျွန်တော်ရဲ့တန်ရင်ကအမတ် 931 စစ်မြေပြင်အင်ဂျင်နီယာတန်ရင်တောင်ငူဟုတ်တောင်ငူမှာတောင်ကတန်ရင်ပေါ့လက်ရှိတောင်ဝင်ထမ်းဆောင်တာကတော့အမတ် 931 စစ်မြေပြင်အင်ဂျင်နီယာတန်ရင်အမတ်နဲ့တက်ခွဲပြေးမှာပါဗျ။ဒီအင်းမနောက်ဆုံးကျွန်တော်တောင်ဝင်ထမ်းဆောင်ခဲ့ရတော့ဒီပေါ့ဒီအင်းမခွဲနှစ်မှာပေါ့စစ်စင်ကြီးကတော့ကြားပြီနေပေါ့ကြားပြီနဲ့စစ်စင်ကြီးပေါ့အမတောင်ဝင်အမတနစ်တောင်ဝင်ထမ်းဆောင်ခဲ့တယ်ပြီးရင်ကျွန်တော်ပြန်လာတယ်ပြန်လာပြီးတခါလဲစီဒီယံဝင်လာပဲလေစီဒီယံဝင်လာက15ရက်8လ2022ကကျွန်တော်စစ်တပ်တဲ့ဝင်ရောက်ခဲ့တာတော့အိမ်ရသွင်းလို့ပေါ့အဖေအမေသွင်းလို့ဝင်လာတော့ပေါ့ကျွန်တော်ထမ်းဆောင်ခဲ့တဲ့ဒေသတွေကတော့ကျွန်တော်2010မှာကရင်ပြည်နယ်ကရင်ပြည်နယ်ဘောဂလီပေါ့ဘောဂလီဗျတန်တော်ကြီးတန်တော်ကြီးတို့ဟိုချွေးချင်းကြောက်ကြီးတို့အဲ့ဘက် 20102017 2012ဒီအပတ်မှာပေါ့ဒီဘက်2013ညကျွန်တော်ပြည်ဘက်ကိုပြောင်းလာပြီခွဲနှစ်ကိုအမအင်းမကိုပြောင်းလာပြီပေါ့အဲ့လေမှ2013တနှစ် 2014 ကျတော့ကျွန်တော်ကချင်ပြည်နယ်ဖားကန့်စစ်စင်ကြီးတနှစ်အဲ့လေပြန်ဆင်းလာလဲ2014 2015မှာကျွန်တော်မော်တော်ယာဉ်စင်းတက်တယ်မော်တော်ယာဉ်စင်းတက်ပြီးပြန်လာတော့2015ပဲ2015ထဲမှာပဲလောက်ကင်စစ်စင်ကြီးထိုးတယ်လောက်ကင်မှာတနှစ်15 2015တနှစ်ထိုးတယ်ထိုးပြီးတော့16တနှစ်ကိုကျွန်တော်ပြန်လာတယ်ကျန်လာပြီးတော့18လောက်ကမှနှစ်နှစ်စလိုက်ထပ်ထိုးတယ်။အဲအလေးပြန်လာတယ်ပြီးရင်ပြည်ဦးတွင်လုံခြုံရေးဆိုပြီးတော့ကျွန်တော်တို့ခေါ်ထုတ်ပါရတယ်။ခေါ်ထုတ်ပြီးတော့ပြည်ဦးတွင်လုံခြုံရေးမှာ2လလောက်ကြာတယ်။လုံခြုံရေးပြီးတော့ရခိုင်ပြည်နယ်ကိုတန်းတက်ခိုင်တယ်။ရခိုင်မှာ2နှစ်ပေါ့။ရခိုင်မှာကျတော့2020ပေါ့2020 2021ပေါ့။အဲအလေးမှာ2021ထဲမှာပဲကျွန်တော်ဒီအာနာသိန်းတဲ့အချိန်မှာအာနာသိန်းပြီးတဲ့အချိန်မှာကျွန်တော်တို့တမကိုကြရပြည်နယ်ကိုစစ်စင်ထိုးဖို့ပြန်ခေါ်တယ်ပြန်ခေါ်ပြီးတော့ကျွန်တော်တက်တောင်မဝင်ရဘူးတခါလဲကိုတက်တောင်ကိုပြန်မရဘူးတခါတန်ပေါင်းပြီးတခါလဲကြရပြည်နယ်ကိုစစ်စင်ထိုးတယ်အဲ့မှာတနစ်အဲ့မှာတနစ်ကတော့တိုက်ပွဲပေါင်းအောင်ကျင်း200-300နီးပါးလောက်ဖြစ်တယ်တနစ်ပတ်ချလဲဘို့အဲ့အနေမှာတစင်းကျွန်တော်တို့အဲ့အနေကျွန်တော်တန်ရရတယ်တန်ရရပြီးကျွန်တော်ပြန်ဆင်းလာတယ်ပြန်ဆင်းလာပြီးဒီဆိုတဲ့စီဒီယံလောက်တော့ကျွန်တော်စစ်အခြေခံတက်ခဲ့တာကတော့2009ပေါ့2009 3လပိုင်းစကူရနေရပေါ့အဲတုန်းကတော့ဂျီနီဒီဘိုးတိုင်းထဲမှာပဲဂျီနီတင်တန်းကြောင့်ပေါ့အပတ်စဉ်အဝါပေါ့အမှန်ငါစစ်အခြေခံလေ့ကျင့်ရကြောင်းစစ်မှုထမ်းကတော့အခုလက်ရှိဆိုရင်တော့ကျွန်တော်14နှစ်ရှိပါပြီပေါ့လက်တွင်အထောက်အောက်ဖိနှိပ်မှုကတော့ဒီပေါ့ဒီအရာရှိပိုင်းပေါ့ဒီတက်ကြကြီးဒီဟိုပေါ့စီကျူးအရာခံမှုပိုင်းကတော့ဖိနှိပ်မှုရှိတာပေါ့တချို့ကြတော့လည်းကျွန်တော်ပြောသလိုပေါ့ဟိုမူးနေတဲ့ကောင်ကလာပြောလဲဒီမတော့တဲ့ကောင်ကငင်ခံနေရတာပဲလေပြန်ပြောလို့မှမရတာဒီအထောက်အောက်ဆိုတာဒီတက်မတော်မှာအရင်ကအထောက်အောက်လောက်တာလာပဲလေအာနာနဲ့ဆိုတော့ဖိနှိပ်မှုတွေကတော့ရှိပါတယ်ဖိနှိပ်မှုကကျွန်တော်ပြောသလိုပေါ့သူတို့မဲနေတဲ့ဟာကိုကိုကဖြူပါတယ်လို့ပြောလို့မရဘူးလေသူတို့မဲပဲကိုကသွားဖြူပါတယ်ပြောတော့ကိုပဲထိုးခံပေါ့ဒီလိုဖိနှိပ်မှုတွေတော့ရှိတာပေါ့တက်တွင်းမှာဆိုကျွန်တော်တို့အမိတ်နေအာနာတွေနဲ့ပေါ့ကိုနေရာဆိုလည်းမသွားဒီနေရာဆိုလည်းမသွားပေါ့အဲသူတို့ကတော့သွားချင်သွားပေါ့ဗျကိုတွေအောက်လက်ငယ်သားတော့ပဲသွားသူတို့ကသွားချင်သွားလှုပ်ချင်လှုပ်ပေါ့ကွာတော့ရသားဘဝတော့လွတ်လပ်လပ်နေရတယ်လေကိုလုံးချင်တာလုံးလို့ရတယ်ကိုပြောချင်တဲ့စကားကိုပြောလို့ရတယ်သူတို့ရှိမှဆိုတော့ပြောလို့မရဘူးပေါ့ဒီပေါ့အဲ့လိုကွာချတာပေါ့တတွင်းရှုပ်တော်ပုံတွေကတော့အများကြီးပေါ့ကျွန်တော်နေခဲ့တဲ့တပ်မှာဆိုရင်တော့ပေါ့ဗျာရှုပ်ချက်ခတ်နေတာပေါ့ဒီစစ်စင်သွားတဲ့ရဲဘော်တွေနဲ့နောက်ကကြံခဲ့တဲ့ဒီရဲဘော်တွေနဲ့ဖောက်ပြန်မှုတွေပေါ့ဖောက်ပြန်မှုတွေရှိတယ်ပြီးရင်ကျွန်တော်တို့ရဲ့တတွင်းထဲမှာဆေးသုံးတာတွေလူပိုင်သုံးတာတွေပေါ့အများကြီးအဲ့ဒါတွေကတော့အရာရှိပိုင်းနေစပြီးတော့အောက်လက်ငယ်သားပေါ့အကုန်သုံးတယ်သုံးကြတယ်ပေါ့တချို့တွေလည်းသုံးတယ်တချို့တွေလည်းမသုံးဘူးပေါ့ဖြန့်ချီမှုကတော့ရှိတယ်ဗျရှိရဆိုတာကကျွန်တော်လောက်ကင်မှာတစ်ခါကြားဘူးတယ်ဖြန့်ချီရတယ်ထောက်ဖို့တက်ကအကောင်ဖြန့်ချီရောအနာသိမ့်မိတဲ့အချိန်မှာတော့တက်တွင်းစီတုံးမှုကတော့မရှိတော့သိတယ်မလားသူတို့ကအခုတွားဆုံတွားရတာပဲလေမတွားဘူးဆိုရင်နောက်ကမိသားစုဒုက္ခပေးမှာလေဥပမာဆက်စင်မတက်ဘူးလားမတက်ဘူးဆိုရင်နောက်ကမိသားစုဒုက္ခပေးမှာအဲ့တော့သူတို့ရဲ့ထုံးတမ်းလို့ဖြစ်သွားပြီအခုဒီအနာသိမ့်မိမှာပေါ့အာနာမသိမိကာလကတော့စစ်တပ်ကဟိုပေါ့ဗျာနည်းနည်းကောင်းတဲ့ဘက်လဲပါတာပေါ့ဆိုးတဲ့ဘက်လဲပါတာပေါ့ဒီတိုင်းမှာပဲဟိုဒီအာနာသိမိမှာတော့ပိုဆိုးသွားတာပေါ့အားကြီးလဲဟိုကောင်းတယ်လို့မပြောပါဘူးစစ်တပ်ကမကောင်းပါဘူးစစ်တပ်ဆိုတော့ဗျာဒီအာနာရှင်ဆိုတော့ဒီအခုဒီအာနာသိမိမှာတော့ပိုဆိုးတာပေါ့အခုကျွန်တော်တို့ဒီတိုက်ပွဲတွေမှာဖြစ်တယ်ဆိုအခုဒီကြားမှာကျွန်တော်ထိုးခဲ့တဲ့စစ်စင်ကြီးမှာဆိုရင်ပေါ့ဗျာစစ်တပ်ကမကောင်းတော့အများကြီးမကောင်းတော့ကျွန်တော်တွေ့ခဲ့တဲ့ဒီကျွန်တော်180စကြောင်းနဲ့လိုက်ရသေးတာကိုရချင်းစစ်ကြောင်းနဲ့လိုက်ရတဲ့အချိန်မှာကျွန်တော်ကြွားတရားဝင်ခဲ့တယ်ကြားပြည်နယ်ကြွားတရားပေါ့
အကရာမိုးပြဲမရောက်ခင်ရွာတရွာဝင်တယ်အဲ့ဒီရွာမှာကဖိုးကြီးဖွားကြီးလင်မယားရှိတယ်ပေါ့အဲ့ဒီရွာဝင်လာတဲ့အချိန်မှာအကုန်လုံးဖုံးရောင်းတဲ့ဝင်ပြေးကြလာပေါ့လူတွေကဒီစစ်တပ်ရောက်လာပြီဆိုတော့အဲ့ဒါစစ်တပ်ကရောက်လာချိန်မှာအိမ်လေးကတော့အိမ်ကတော့တိုက်ခိုင်အိမ်လေးပါပဲအဲ့အိမ်လေးပိတ်ထားပိတ်ထားတော့အဲ့အိမ်ကိုရိုက်ဖွင့်တိုက်ရှိကောင်ရိုက်ဖွင့်တယ်ဖွင့်ပြီးတော့အထက်ကပတ်စံကိုယူတယ်အဖိုးကြီးဖွားကြီးရဲ့ပတ်စံကိုယူတယ်ယူတော့ကျွန်တော်ကိုအဖိုးကြီးဖွားကြီးကသူတို့ယူလာလဲတိတယ်တိတော့ကျွန်တော်ကိုလာပြောတယ်လာပြောတဲ့အချိန်မှာသူတို့ရှိရအရာရှိတွေတိုင်းမှုတွေကျွန်တော်တင်းပို့တယ်တင်းပို့တော့ကျွန်တော်လက်မခံဘူးမင်းစစ်သားမဟုတ်ဘူးလားပေါ့ဘာဖြစ်လဲယူတာပေါ့အဲ့လိုပဲအဲ့ကောင်ယူတဲ့ကောင်ရွာပေါက်လဲရွာရောဟိုကစနိုက်ပါနဲ့ပြတယ်တခါလေးပွင့်နောက်စီကပွင့်ထားတာပုံဆိုးနေပြီအခုဆိုပုံဆိုးတော့အများကြီးပဲယူကြတာလေနောက်ပြီးကျွန်တော်လက်တိုင်မှုကြတဲ့ကိစ္စတွေလက်တိုင်မှုကြတဲ့ကျွန်တော်ထန်တလန်မှာဖြစ်တဲ့ကိစ္စထန်တလန်နေအဖိုးကြီးဖွားကြီးရဲ့ဗရမတ်စင်စာလမ်းတွေယူလာတယ်အဲ့ဒါနေကြိမ်စာတက်လို့ရတယ်ဟိုကသေရောကြရပြီနေရောတော့အဲ့လိုတွေပေါ့အများကြီးပဲယူပိုင်ခွင့်ရှိတာဆိုတော့တိုင်ရင်းမှုတွေကိုယ်တိုင်ကိုကဘာမှမပြောတာယူတာပေါ့ယူတာပေါ့တချို့ဆိုအမလီဒီခြေလင်ရဆိုပိုဆိုးထမိန်နေရစာယူတယ်ထမိန်အစ်စ်ဆိုယူတယ်ခြေလင်ရကောင်းယူတယ်ယူပြီးပြန်ယူလာသူမင်းသူတို့မိမယူတော့ပေါ့ရွှေငွေတွေကတော့အကုန်ယူတယ်နောက်ဆုံးများယူကြမရှိဘူးဆိုရင်တော့ကျွန်တော်ပြောသလိုပေါ့ဟိုနှစ်ချက်တွင်နှစ်ချက်ကောက်ယူသွားတယ်အိမ်မှန်နေလဲရိုက်ခွဲခဲ့တယ်ကျွန်တော်ပြောပြည်သူဟာဘာလုပ်မှလဲဟိုဟုတ်တယ်မလားကျွန်တော်တို့ဒီတက်မှာတောင်းဝင်ထမ်းဆောင်နေတော့လဲဒီသူတို့လာတာပြီးရဲ့ဆိုတော့ဒါသူတို့ပြီးတော့မှမဟုတ်တာပြည်သူကပြီးတာလေအခွန်မနာကနေရတဲ့ပတ်စံနေလေပြည်သူနဲ့ပေါင်းပြီးကျွန်တော်စီဇန်လုပ်ဖို့ဆုံးဖြတ်ရချခဲ့တယ်ဆိုတာကျွန်တော်တို့အခုဒေါင်းမန်ကားမှာစစ်စင်ကြီးဝင်တယ်အဒီစစ်ကြောင်းထိုးတာပေါ့ဒီကျွန်တော်တို့ဟွာပေါ့ရွာကိုဒီရွာတွေကိုစစ်ကြောင်းဖြတ်ထိုးပြီးတော့ဒီနေမျိုးသိမ့်မယ်ပေါ့ဗျာသိမ့်မဲ့အချိန်မှာကျွန်တော်တို့တိုင်းရင်သုံးရင်အဲ့ဒီဒေါင်းမန်ကားကိုလွတ်တယ်ဒေါင်းမန်ကားကနေမှကျွန်တော်ဝါရီခေါ်လူပေါ့ကိုဖြတ်ဆင်းပြီးတော့ကျွန်တော်တိုက်ရမှာအဲ့တော့အဲ့သုံးရင်လွတ်တဲ့အချိန်မှာကျွန်တော်တို့မှဘာပါလဲတန်းကြကနစီးပါတယ်ကျန်တာတော့လူက3ရင်းပေါ့3ရင်းဆိုတော့လူပေါင်းဟွာလောက်ပါမှာပေါ့200ကျော်လောက်တော့ပါမှာပေါ့3321အင်း7324အဲ့လောက်တော့ပါမှာ240လောက်တော့3ရင်းထွက်တိုက်တဲ့အချိန်မှာအဲ့အချိန်မှာတော့ကျွန်တော်က CDN ပထမတည်းလောက်ဖို့ကျွန်တော်စဉ်းစားပြီးသားဖြစ်နေတဲ့အချိန်မှာအဲ့အချိန်မှာဘာဖြစ်လဲဆိုတော့တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်ကလိန်ရောက်တယ်လိန်ရောက်ပြီးတော့မညာမတာဗျာဒီကလေးတွေဒီ PDL လေးတွေဆိုဘာရှိမှာကျွန်တော်သားအရွယ်လောက်တွေညာကျွန်တော်တူမအရွယ်လောက်တွေကလေးတွေပြစ်တာခါးတစ်ပိုင်းညပြက်အဲ့ရထားလမ်းပေးဒီမှာတေးကြီးနေမြေအောင်ကြာကျွန်တော်ကြည့်ပြီးတော့အဲ့တည်းကကျွန်တော်စီဒီယံလုတ်ဖို့ကိုလုံးဝဆုံးဖြတ်ခဲ့တယ်ဒါပေမဲ့ကျွန်တော်ကတခုစဉ်းစားလိုက်တာကငါစီဒီယံလုတ်ခဲ့ရင်ငါရဲ့မိသားစုကိုသူတို့ဘာလုပ်မလဲအဲ့လိုတွေဖြစ်မှာဆိုလို့ကျွန်တော်မိသားစုကိုကျွန်တော်ရန်ကုန်တန်းပို့တယ်ကျွန်တော်အစီအစဉ်ဆွဲလိုက်ဆွဲပြီးတော့ကျွန်တော်အဲ့ဘက်ကအဖွဲ့အစည်းနဲ့ကျွန်တော်ချိတ်ဆက်တယ်တေယူကန်နဲ့ချိတ်ဆက်ပြီးတော့ကျွန်တော်ဒီဘီတက်ကလာတဲ့အတွက်ကျွန်တော်ဒီမိုင်းထောင်ရတယ်မိုင်းညီထောင်ရတဲ့အတွက်အခုကျွန်တော်ဒီသူတို့တရားနှစ်မှာဆိုရင်မိုင်းလုံး800ကျော်855လုံးပေါ့ကျွန်တော်ထောင်ထားတယ်အဲ့ဒီမိုင်းတွေကိုကျွန်တော်ဒီကအခုဒီတွန်လိုင်းအဖွဲ့တွေ PDF အဖွဲ့တွေနင်းပါဆိုလို့ကျွန်တော်အဲ့ဘက်ကိုတရင်ပေးတယ်တရင်ပေးခဲ့တယ်ဘယ်ပေါက်ကဝင်ပြစ်ဘလို့လွတ်တယ်မင်းတို့ဘလို့ထွက်ရမယ်ဘလို့လမ်းကြောင်းတွေပေါ့အကုန်ပြခဲ့တယ်ကျွန်တော်လုတ်ပေးခဲ့တယ်အကုန်လုံးလုတ်ပေးခဲ့ပြီးမှကျွန်တော်အဲ့မှာဒဏ်ရာပြီးကျွန်တော်စေးဝင်နေမှာတဆင့်ဒီဘက်ကိုစီရန်ဝင်လာတာပါစီရန်ဆတ်လုတ်ပါပြီဆိုတော့တက်ကဆတ်ထွက်ပါပြီဆိုတော့ကျွန်တော်အောင်လမ်းမှာဟောလောက်ကြာတာပေါ့10ရက်လောက်ကြာတယ်10လောက်ကြာရှိမှတော့ကျွန်တော်လိုက်ဖမ်းတယ်အဖမ်းမြအွန်လိုင်းမှာတော့ကျွန်တော်မိုင်းနေထုတ်လို့ပို့လုပ်လိုက်သေးတယ်။အွန်လိုင်းမှာထုတ်လို့တဲ့ချိန်မှာသတင်းပေးတဲ့ကောင်သွားပေးမှာပေါ့။ပေးတဲ့ချိန်မှာကျွန်တော်ဝင်ဖမ်းတယ်။အဲ့အလေးကျွန်တော်ရောက်အလွယုံနဲ့အလွယုံပြီးကျွန်တော်အဲ့ထပ်ပြေးတယ်ပေါ့ထပ်သွားတယ်ပေါ့။ထပ်သွားတဲ့အချိန်မှာကျွန်တော်တောင်ရင်းကြီးကိုရောက်တယ်။တောင်ရင်းကြီးရောက်တဲ့အချိန်မှာအဲ့လိုပဲတောင်ရင်းကြီးနဲ့တငယ်ချင်းနဲ့ချိတ်ဆက်ပြီးတော့ဒီပီဂျက်တဲကိုကျွန်တော်သွားဖို့စီစဉ်ဆွဲတယ်ပေါ့။ကျွန်တော်ဆွဲနေတဲ့အချိန်ပဲအဲ့လိုပဲဒီဒလန်နဲ့တွေ့ပြီးတော့ကျွန်တော်အဲ့လိုပဲသတင်းပေးတာပေါ့။သတင်းပေးတော့အဲ့အလေးဆက်ပြီးကျွန်တော်မိတ်ထီတာ။မိတ်ထီတာနေမှာနောက်ဆုံးရန်ကုန်ကိုကျွန်တော်ရောက်သွားရန်ကုန်ရောက်သွားပြီးတော့မှအဲ့ရန်ကုန်မှာလည်းဒီလိုပဲကျွန်တော်တော့ပိုင်းလုံးဝကျွန်တော်နဲ့အဲ့ပေါ့ဘာလို့ကျွန်တော်ကိုလိုက်ဖမ်းလဲဆိုတော့အားလေးတခုပြောမယ်ကျွန်တော်ကိုဘာလို့လိုက်ဖမ်းလဲဆိုတော့ကျွန်တော်ထောင်ခဲ့တဲ့မိုင်းကြီးကကျွန်တော်တို့မျိုးပုံမျိုးမပြီးခဲ့ဘူးနောက်ဆုံးတို့ဒီစကားစပြန်ဆုံမယ်ဆိုရင်တော့အဲ့မိုင်းတော်တွေကိုဖျက်ဆုံမှရအောင်အဲ့တော့တို့လမ်းကြောင်းမပြီးခဲ့တဲ့အတွက်တို့ဒီကျွန်တော်အသေးစံလိုက်ရှာကျွန်တော်တို့ထောင်ခဲ့တာ3ယောက်ထောင်ခဲ့တယ်2ယောက်ကတော့ပွဲချင်းပြီးသေသွားပြီအမကြံလို့ဆိုရင်တော့တယောက်ပဲကြံတာပေါ့ကျွန်တော်ကမြေပုံညွှန်းလည်းမပေးခဲ့တဲ့အတွက်ကျွန်တော်ကိုတင်းလိုက်ဖမ်းတယ်လိုက်ဖမ်းတဲ့အချိန်မှာကျွန်တော်ရောက်အောင်လွှတ်အောင်ယုံတယ်ယုံပြီးတော့မှကျွန်တော်ဒီတောင်ပိုင်းကိုချိတ်ဆက်ပြီးတော့တောင်ပိုင်းအဖွဲ့အင်းနဲ့ချိတ်ဆက်ပြီးတော့တောင်ပိုင်းမှာလာပြီးတော့ကျွန်တော်စီဒီယံလုပ်တယ်အဲ့ဒါပါပဲစီဒီယံဆက်လုပ်တဲ့အချိန်မှာစိန်ခေါ်မှုကတော့ရှိပါတယ်ရှိတယ်ဆိုတော့ကျွန်တော်ကစိန်ခေါ်တာလေသူတို့ကျွန်တော်စိန်ခေါ်ခဲ့အခုချိန်ထိကျွန်တော်သူတို့ဖုန်းနဲ့လည်းဆက်တယ်ပေါ်တင်လည်းသူတို့စိန်ခေါ်ခဲ့တယ်
ကြက်တဲ့ချိန်တက်ခဲ့မလို့ငါဒီမှာရှိစီရန်ဆက်လောက်တော့တော့ကျွန်တော်ရသွားဖို့ပေါ့အော်စီသွားဖို့ကျွန်တော်ချိတ်ဆက်ထားတယ်ပေါ့နောက်ပိုင်းကျတော့ကျွန်တော်စဉ်းစားလိုက်တယ်သူများတွေတောင်တိုက်နေသေးတာကိုကဘာလို့မတိုက်ရမှာကိုဒီစစ်ပညာအတွေ့အကြုံအများကြီးတက်လာတယ်ဒီမိုင်းထုတ်လို့ပုံထုတ်လို့နေလဲကိုတက်လာတဲ့ပညာကြီးရှိတာတဖက်တလန်းနဲ့ပြည်သူလူထုကိုကာကွယ်မယ်တိုက်ပွဲဒီဒေါ်လန်ကြီးကိုရအောင်တိုက်မယ်ဆိုပြီးရည်ရွယ်ချက်နဲ့ကျွန်တော်အော်စီကိုသွားဖို့အစီအစဉ်ကိုဖျက်လိုက်တယ်ဒေါ်လန်ကြီးအဖွဲ့ထဲမှာအခုဒီမိုအဖွဲ့ခေါင်းဆောင်အနေနဲ့ကျွန်တော်ပေါ့ဒီစစ်ကြောမှုကရက်ခန့်တယ်ပေါ့ခန့်တော့ကျွန်တော်ရအောင်ကျွန်တော်ဘက်ကတက်နိုင်တဲ့ဘက်ကအခုထုတ်လို့ရပိုင်းကျွန်တော်လုပ်ပေးတယ်ဒီအခုလိန်နဲ့ပြည့်တဲ့လက်လက်ကြီးတွေအကုန်လုံးကိုကျွန်တော်ရအောင်ရှင်းပေးတယ်ရှင်းပေးပြီးတော့ကျွန်တော်ပြန်ဆင်ပြီးတော့သူတို့လက်နဲ့သူတို့ပြန်လုပ်မယ်ကျွန်တော်အဲ့ဒါလေးပေါ့အဲ့ဒါလေးလုပ်ပြီးတော့ကျွန်တော်ဒီဒေါ်လန်ကြီးကိုပြီးအောင်ရအောင်ဆုံးအောင်တိုက်သွားမှာပေါ့အခုပြည်သူနဲ့ပေါင်းပြီးမှတော့ကျွန်တော်စိတ်ကံစားချက်ပြောတယ်ပြောတာပေါ့ကျွန်တော်တက်နေဆိုင်တက်ထဲမှာနေခဲ့တဲ့14နှစ်လုံးကဘာမှမသူတို့ရဲ့အမိတ်အာဏာတွေတောင်းမယ်နေရတယ်အခုဒီပြည်သူနဲ့နေရတာကျွန်တော်လွတ်လပ်ပဲလေကျွန်တော်လှုပ်ချင်တာလှုပ်ပိုင်ခွင့်ရှိတယ်ကျွန်တော်ပြောချင်သလိုပြောနိုင်ခွင့်ရှိတယ်ကိုဘကမှားရင်ပေါ့လေကိုဘကမှားရင်တော့ပြောလို့မရဘူးပေါ့နေဦးတော်လိုင်းကြီးအခုနေဦးတော်လိုင်းကြီးနဲ့ဒီမျော်မှန်းတာကျွန်တော်အနာဂတ်ကတော့ဒီနေဦးတော်လိုင်းကြီးကကျွန်တော်ထင်ပေါ့ဗျာကျွန်တော်ပြောသလိုပေါ့တညတညထဲနဲ့အကုန်စုတိုင်တာဒီနွေဦးတော်လိုင်းကကျွန်တော်တို့အောင်ပါအေးတဏယာလည်းထွက်ပြီးတော့ဥမာသဘောတခုကျွန်တော်တို့ကရင်ပြည်နယ်ကတိုက်နေဗျာဟုတ်ပါစကိုင်းကငိန်နေစကိုင်းကတိုက်တယ်ကရားကငိန်နေအဲ့လိုဆိုတော့အဆင်မပြေဘူးကျွန်တော်တို့ဒီတစုံတော့ပေါ့တစုတဝေးတဲ့စုပြီးတိုက်မယ်ဆိုရင်ဒီတော်လိုင်းကမအောင်စရာအကြောင်းမရှိဘူးအောင်ပါပါအဲကျွန်တော်ရဲ့ဒီပေါ့ညီကိုတွေပေါ့တက်တွင်းမှာကြံခဲ့တဲ့ညီကိုတွေမိတ်ဆွေတွေပေါ့အကုန်လုံးတော့ကျွန်တော်အနေနဲ့ကတော့အဲ့တက်တွင်းနဲ့ကနေတက်ကနေအာနာရှင်လက်အောက်ကနေရုံထွက်ပါCDN လောက်ပါပြည်သူနဲ့ပူးပေါင်းပါလို့ကျွန်တော်တိုက်တွန်းခြင်းနဲ့ပြည်သူနဲ့ပူးပေါင်းခြင်းဒီမင်းတို့အတွက်လည်းအကုန်လုံးပေါ့အဆသရရအကုန်လုံးစိတ်ချမ်းသာမှုရှိတယ်အပြင်မှာလည်းမင်းတို့လိုဟိုဟာလိုတက်တဲလိုပေါ့ဟိုအမိတ်နေအာနာတွေအောက်မှာနေနေကြမလို့ဘူးကိုပြောခြင်းတဲ့အခြေအကိုပုံမလင်းလင်းပြောလို့ရတယ်ကိုလှုပ်ချင်တာကိုပေါ့ဟိုဟာပေါ့လောက်ပိုင်ခွင့်ရှိတယ်ပေါ့အဲ့ဒါကြောင့်မို့မင်းတို့ CDN လောက်ပါလို့ငါတော့တိုက်တွန်းခြင်းပါတယ်မင်းတို့ကျွန်တော်ဒီနေဦးဒေါ်လိုင်းရေးကိုတော့ကျွန်တော်ကတော့မြန်မာစံအောင်မြင်မြင်နဲ့ပြီးဆုံးအောင်ပေါ့ပြီးဆုံးကျင်ပါပြီလို့အားလေးပေါ့အဲ့အနေနဲ့ပြည်သူတွေအနေနဲ့ပေါ့ဝိုင်းဝန်းကူညီပြီးတော့ဆောင်ရွက်ပေးကြပါလို့ကျွန်တော်တိုက်တွန်းကျင်ပါတယ်